မင်္ဂလာပါဆိုတော့ကျွန်တော်တို့ customer အနေနဲ့လူချင်းမင်းတို့အနေနဲ့ကျွန်တော်တို့တတိထားစရာလေးတစ်ခုပေါ့နော်ကျွန်တော်မဟုတ်လို့ရှိရင်ဒါကိုယ့်အတွက်နစ်နာစရာလေးဖြစ်နိုင်ပါတယ်ဆိုတော့အဲ့ဒါလေးကျွန်တော်ဒီနေ့ sharing လုပ်ပေးခြင်းလို့ပါကျွန်တော်တို့ကအစိမ်းလေးရောင်းချဝယ်ကြတဲ့အခါမှာသုံးစွဲတဲ့ unit အနေနဲ့ကျွန်တော်တို့ correct ကိုသုံးတာအားလုံးသိရှိပြီးသားဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံမှာကျတော့ရှေးချိန်ခင်တော့သုံးစွဲခဲ့ပြီးသား Yeti ဆိုတဲ့ unit ကိုကျွန်တော်တို့အခုထက်ထိသုံးစွဲနေကြတာရှိပါတယ်ဆိုတော့ Yeti ကတော့ကျွန်တော်အရင်ရှေးချိန်အိန္ဒိယမှာတော့ကျွန်တော်စိန်နေစားထွက်တုန်းကဒီ Yeti Z လေးကိုအစွဲပြုတ်ပြီးတော့သုံးစွဲတဲ့အခေါ်ဖြစ်ပါတယ်ဆိုတော့ပြောရရင်ဒါကြီးက international standard မဟုတ်ဘူးပေါ့ဗျာဆိုတော့ရှိနေတာကပြဿနာမဟုတ်ဘဲနဲ့ဘာကပြဿနာသွားဖြစ်တာလဲဆိုတော့ကျွန်တော်ဒီ Yeti နဲ့ Correct ကိုတူတရောင်ရောင်နဲ့သွားပြီးညှိတဲ့ပြဿနာပါဆိုတော့အဲ့ဒါပြဿနာသွားဖြစ်တာပါဆိုတော့ Takaret ဈေးရှိတဲ့ပစ္စည်းတစ်ခုကိုကျွန်တော်တို့က Takaret ဈေးအတိုင်းပေးလိုက်ပေမဲ့တကယ်ကြရင်ရတာ Takaret မပြည့်ဖြစ်နေတတ်ပါတယ် 0.1 ရော့နေတတ်တယ်ပေါ့ဗျာဆိုတော့ဘာလို့လဲဆိုတော့ကျွန်တော် TRT မှာ 0.9 carat ပဲရှိတာဟုတ်ဆိုတော့အတိအကျပြောမယ်ဆို 0.91 ပဲရှိတာဟုတ်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ကတော့TRT ဆိုလဲ TRT Takaret ဆိုလဲ Takaret တိတိကျကျပြောတာကိုပို့ပြီးတော့သဘောကျပါတယ်ဆိုတော့ဒါလေးကသတိထားစရာလေးပါအကျိုးရှိမဲ့လို့ယုံကြည်ပါတယ်အားလုံးပဲလှပပြီးတော့တန်မိုးနဲ့ထိုက်တင်တဲ့ယတနာလူတိုင်းပိုင်ဆိုင်နေကြပါစေ Grand Line ဝတ်မြန်မာမှာကိုရေးမှာ For those who want more